အဓိကဒီမှာအတန်တူးနဲ့တည်တဲ့ခါကျဒီကားမှာလည်းကျွန်တော်ဟိုဒရိုက်တာကဟို chance တွေပေးပါတယ်ဒီကားမှာအညီလောရမဲ့ script တွေထဲမှာပေါ့နော်ဟိုအတန်တူးနဲ့ပါတဲ့အကြောင်းအရာတွေလည်းပါလာမယ်အဲကျွန်တော်အဲ့မှာဆိုရင်အတန်တူးနဲ့လောရမဲ့ဒူ character 2ယောက်3ယောက်ဟာလေးတွေလည်းဒါကျွန်တော်ရဲ့ပါသွားမယ်ပေါ့နော်ဟုတ်ဟုတ်ပြောရမဲ့ဟို script တွေထဲမှာပါသွားမယ်ပေါ့ဟုတ်ဟုတ်အတန်တူးနဲ့လည်းတယောက်ဆောင်မှုရှိပါရဲ့ခင်ဗျာဟုတ်ကျွန်တော်ကဒီကားအတွက်ပါဖို့အတွက်တော့အစတော့မသိဘူးပေါ့ပြီးတော့ဒီမှာရှိဒီရိုက်တဲ့ producer ကကျွန်တော်ရဲ့ငယ်ပေါင်းကိုကြီးဖြစ်နေတဲ့ခါကျဟုတ်ကိုကြီးဒီဒီကပဲကျွန်တော်ကိုဒီကားလေးအတွက်ပါဝင်ပေးပါပြီးတော့ဒီ character နဲ့ညီနေလိုက်တယ်ဆိုတော့ကျွန်တော်ဒီမှာပါဝင်ဖြစ်သွားပါရဲ့ခင်ဗျာအစတော့ကျွန်တော်အိမ်မှာကြောင်းတစ်ဖက်ဆိုတော့အကိုတော့ပြောသေးရဲ့ request လုပ်ကြည့်ရဲ့နောက်ကားကြီးကြရင်ခေါ်ပါဘောရိုက်ပဲပေါ့နော်ဒီကားကျတော့ចောင်းလေးကခလေးဆောင်ဝယ်ရှိသေးရဲ့လို့ပြောတော့သူတို့ကရက်လေးလည်းညှိပေးတယ်ပြီးရင်ပါတီကျင်နေပေါ့နော်အဓိကအဒီမှာကျတော့စိတ်ဝင်စားစရာကောင်းတဲ့စကားတကားလည်းဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ကိုရိုက်စေချင်လို့ထည့်လိုက်တော့ကျွန်တော်လှုပ်ဖြစ်သွားတယ်ခင်ဗျာတရားကြောပါတကယ်ရင်ခုန်ပါရဲ့ခင်ဗျာဟုတ်ကျွန်တော်အများကြီးလှုပ်နိုင်မယ်လို့ကျွန်တော်ယုံကြည်ထားပါတယ်ဟုတ်တရုတ်ဆောင်ကကျွန်တော်ကဘယ်လိုပြောမလဲတစ်ချိန်လုံးတော့တရုတ်ဆောင်နေရပဲပေါ့နော်ဟိုအာဟာရတွေနဲ့ entertain လုပ်တယ်သူများတွေကျွန်တော်ကြောင့်ပြုံးရွှင်နေရဆိုရင်ပဲကျွန်တော်ကအဲ့အတွက်ကျွန်တော်ဆက်လုပ်ပေးနေရပေါ့နော်ဒါပေမဲ့ဒီလိုမျိုးရုပ်ရှင်ကားမှာတရုတ်ဆောင်ရမယ်လို့ကျွန်တော်မျှော်မှန်းထားရတော့မရှိပါဘူးဒါပေမဲ့ hidden ပေါ့ရေထဲမှာတော့လူတိုင်းကတော့ဖြစ်ချင်တဲ့ဆန္ဒတော့ရှိရပါဘူးဒါပေမဲ့ထုတ်ပြောလေးပြောထားမရှိတဲ့ခါကျတော့ဒါကျွန်တော်ရဲ့ဒါအထောက်မြောက်သွားတဲ့ရည်မှန်းချက်တစ်ခုလည်းပြောလို့ရပါတယ်ခင်ဗျာဟုတ်အများသောပြကျွန်တော် Facebook မှာကျွန်တော်ဟို follow ထားတဲ့ followers တွေအမိတ်ဆွေပေါင်းသင်းတွေကျောင်းသားမိဘတွေကျွန်တော်ရဲ့အတိမိတ်ဆွေတငယ်ချင်းတွေအကုန်လုံးကတော့ဝမ်းသာကြရပါတော့အထူးသဖြင့်ကျွန်တော်နေကမိဘနဲ့ကျွန်တော်အမျိုးတွေဆိုရင်လည်းကျွန်တော်အပေးမယ်အများကြီးကြိုးစားတော့အဲ့လိုမျိုးတွေ့ရပါတယ်ကျွန်တော်အဲ့အတွက်လည်းဝမ်းသာပါတယ်ခင်ဗျာဟုတ်ဒီမှာတော့ character ကကျွန်တော်လှုပ်လေးလှုပ်ထားရှိတဲ့ပုံစံမဟုတ်ဘူးဆိုရင်ပဲကျွန်တော်တက်အရင်ခက်ခက်ခဲခဲမဖြစ်မဲ့အရာတော့ကျွန်တော်ထင်ပါတယ်ခင်ဗျာဟုတ်ဒီတက်တော့ကျွန်တော်ကောင်းကောင်းမွန်ပြင်ဆင်လာပါမယ်ပြီးတော့အဝေးစားမစတရုပ်ဆောင်မှုအတွက်ကျွန်တော်ဟိုကျွန်တော်အခန်းလေးတွေမှာရော့မနေအောင်ကျွန်တော်အများကြီးပြင်ဆင်နေပါတယ်ခင်ဗျာဟုတ်အချောင်းတစ်ဖက်ကရှိတော့ဆိုတာကျွန်တော်အခုလက်ရှိမှာတော့ international အချောင်းကတော့အလုပ်ကကျွန်တော်နားလိုက်တယ်နားလိုက်တော့အိမ်မှာတော့ဟိုစင်တာတစ်ခုဖွင့်ထားတယ်ခင်ဗျာအိမ်မှာတော့ကျွန်တော်အချောင်းအုပ်လုပ်ပါတယ်အဲ့တော့ကျွန်တော်ကဒီမှာစန္ဒာလဲပိုက်ပရင်စစ်ပေါ်ထားထားတယ်ပြီးတော့ဒီဘက်ကအနုပညာအလုပ်တွေဆိုရင်လဲဒါလုံးလို့ရမယ်လုံးနိုင်တဲ့လောက်ပေါ့ကျွန်တော်တက်ဆွမ်းတဲ့လောက်လုံးလို့ရအောင်ပေါ့ကျွန်တော်အချိန်လေးတော့နည်းနည်းယူလိုက်ပါရယ်ခင်ဗျဟုတ်ပြီးတော့ခုနကအမပြောသလိုတဲတဲလို့ပြောရင်ပျော်သွားရဲဆိုတဲ့အတိုင်းပဲဒီကားမှလဲကျွန်တော်နာမည်ကြားရတယ်ပျော်သွားမှာပါလို့ဟုတ်အဓိကတော့ကျွန်တော်အားပေးနေလို့ကျွန်တော်ဖြစ်နေရဆိုတဲ့တကြောင်မလို့ကျွန်တော်အားပေးနေရဲ့သူတွေအားလုံးအတွက်ကျွန်တော်ရှိနေမှာပါကျွန်တော်ဆက်လုပ်ပေးနေပါပါပြီးတော့ကျွန်တော်သိပါတယ်ကျွန်တော်ရဲ့အားပေးနေရဲ့ကျွန်တော်ရဲ့မိတ်ဆွေတွေကကျွန်တော်ဗာသူတို့ဗာကြိုက်လဲဆိုတော့ကျွန်တော်သိနေရတဲ့အတွက်ကြောင်မလို့သူတို့ကြိုက်တာလေးကျွန်တော်ကြိုးစားပြီးတော့ချက်ပြပေးမှာပါခင်ဗျာဟုတ်အခုဆိုမိုးရွာကြီးဆိုကျွန်တော်ကိုကြောင်းလာမိပါတွေကစပန်နဲ့ပြေးသေးခြင်းနဲ့ကျွန်တော်က post in လိုက်တဲ့ခါကမိုးရွာရင်စပန်နဲ့ပြေးမယ်66လမ်းတစ်လျှောက်ပြေးမယ်ဆိုရဟောမိုးနည်းနည်းအုံနာနဲ့ကျွန်တော်ကို message ပို့ပြီးစပန်လာပို့မယ်လို့တကယ်လဲပို့တယ်မိပါရှိတယ်ကျွန်တော်အိမ်မှာစပန်နေတကယ်ရှိတယ်အခုရန်ကုန်မှာဆိုကျွန်တော်လေးဒီကြိုက်ကိစ္စမှာတကယ်လို့စပန်လာပို့ရင်တပတ်ပြေးပြမှာလိုက်လို့လိုက်ရရကျော်တကယ်ပြေးမယ်ဘာလဲကျော်ပြောထားမလဲဆိုတော့ဟွာငကူကြိုက်တဲတဲလို့ပြောလိုက်ရင်ရီကြာဆိုတော့ဒီကာရက်တာမှာလည်းခုနပြောသလိုကျွန်တော်နာမည်တွေ့ရတဲ့ကြားရတဲ့ရီရမယ်ကျွန်တော်ရဲ့အဲ့ထဲမှာရှိတဲ့ကာရက်တာပေါ့ကျွန်တော်ရဲ့ရုပ်ကိုတွေ့ရတဲ့ရီရမယ်ကျွန်တော်ရဲ့ script ကိုကြားရတဲ့ရီရမယ်ကျွန်တော်အဲ့ entertain ဘက်ကနေကျွန်တော်တော့ပါတယ်ပြီးတော့ဒီကားကြီးကဟိုဟာပေါ့ဟိုဟာတကားကြီးတိတက်မဟုတ်ဘဲနဲ့အရန်ကောင်းတဲ့စကားတကားဖြစ်တဲ့ကြောင့်မလို့ကျွန်တော်လည်းအများကြီးပြရမယ်လို့ယုံကြည်ပါတယ်ခင်ဗျာပြီးတော့ကျွန်တော်လည်းမေးပါတယ်ဒီမှာ character ကမြင်းများလောက်အောင်မလားနင်းနေလောက်အောင်မလားသူမြင်းများလောက်အောင်မယ်ဆိုတော့လည်းကျွန်တော်ဒီမှာပါလိုက်တာပါဟုတ်မင်္ဂလာပါကျွန်တော်ကိုဆက်ပြီးတော့မှအားပေးပေးပါကျွန်တော်အများကြီးကြိုးစားမှာပါပြီးတော့အများကြီးလဲရီရအောင်အများကြီးလဲ entertain ဖြစ်အောင်ပြီးတော့နောက်တစ်ခုကကျွန်တော်ကိုအတန်တူးတဲ့လူတွေအများကြီးသိခဲ့တဲ့အတွက်ကြောင့်မလို့ကျွန်တော်အတန်တူးလုပ်တဲ့ဟာကိုလည်းရက်တက်တော့မဟုတ်ပါဘူးဒီထက်ပိုပြီးကျွန်တော်လုပ်ပြနိုင်တဲ့အရာတွေအားလုံးကိုလည်းကျွန်တော်ကောင်းကောင်းမွန်မွန်လေးလုပ်ပြပါမယ်ခင်ဗျာဟုတ်ကျေးဇူးတင်ပါတယ်ဟုတ်